မိုက်တင်းနဲ့မိုးမရွာဘူးမိုးရွာသေးချာရွာသေးချင်တာဟောပူးနေရလေမိုးရွာရင်ရောဘယ်သူလွမ်းမလို့ကိုဒီနေ့မိုးမရွာဘူးဆိုတော့လေမိုးများရွာသေးချင်လားပေါ့မိုးများရွာသေးချင်လားပေါ့ရွာသေးချင်တာပေါ့ကိုမိုးရွာရင်ရောဘယ်သူလွမ်းမလဲပေါ့လွမ်းတရားတော့မရှိပါဘူးဒီနေ့မိုးမရွာဘူးဆိုတော့လေမိုးများရွာသေးချင်လားရွာသေးချင်လားရွာသေးချင်တာပေါ့ရွာသေးချင်လားပေါ့ကိုဘာမိုးရွာရင်ဘယ်သူလွမ်းမလဲအမေပေါ့အမေဟောမိုက်တင်းနဲ့မိုးမရွာဘူးမိုးရွာသေးချာရွာသေးချင်တာဟောပူးနေရလေမိုးရွာရင်ရောဘယ်သူလွမ်းမလို့ကိုရကြတယ်ကိုရကြတော့ဟောရရှိတယ်ဟောမိုးရွာရင်သူစီပြေးမှာပေါ့နော်ပြန်ရင်းနေအခုပြန်ပြင်းတဲ့လူမရှိတဲ့လူတွေရောဗာပြောချင်တော့ပြင်းမလူမရှိတဲ့လူတွေတော့တပည့်မှာဝင်နေဒီနေ့မိုးမရွာလေကိုကြီးမိုးများရွာသေးချင်လားပေါ့ရွာသေးချင်တာပေါ့ကိုကြီးမိုးရွာရင်ရောဘယ်သူမှလွမ်းမလဲပေါ့လူလွမ်းမလဲဆိုတော့အဲ့လိုတော့မဖြစ်တတ်ဘူးရွာသေးချင်တယ်ကိုကြီးဒီနေ့မိုးမရွာဘူးဆိုတော့လေမိုးများရွာသေးချင်လားပေါ့ရွာသေးချင်တာပေါ့ဦးလို့လူတွေကိုကြီးမိုးရွာရင်ရောဘယ်သူမှလွမ်းမလဲလို့မိုးရွာရင်တော့ဘယ်သူမှလွမ်းကြတော့မရှိအပူတက်တွေပြတ်သွားပျော်နေမှာဒီနေ့မိုးမရွာဘူးဆိုတော့လေမိုးများရွာသေးချင်လားပေါ့ရွာသေးချင်တယ်မိုးများရွာရင်ရောဘယ်သူမှလွမ်းမလဲပေါ့လွမ်းမယ်မိုးရွာဘူးဆိုတော့မိုးများရွာသေးချင်လားလို့မိုးကမရွာသေးချင်မိုးရွာရင်ဘယ်သူလွမ်းမလို့ပေါ့ကျွန်တော်လွမ်းစာမရှိဘူးဗျာဖိုးကြီးတယ်ကိုကြီးဒီနေ့မိုးမရွာဘူးဆိုတော့လေမိုးရွာသေးချင်လားပေါ့မိုးရွာသေးတယ်ပေါ့မိုးရွာရင်ရောဘယ်သူမှလွမ်းမလဲပေါ့မိုးရွာလည်းဒီမောအဆက်အောင်လို့လုပ်ပြီးပါဒီနေ့မိုးမရွာသေးဘူးဆိုတော့လေကိုကြီးမိုးများရွာသေးချင်လားပေါ့ရွာသေးချင်တာပေါ့မိုးရွာအေးပေါ့မိုးရွာရင်ရောဘယ်သူမှလွမ်းမလဲလွမ်းစရာသိမရှိအဲ့ဒါဒီနေ့မိုးမရွာဘူးဆိုတော့လေဟိုမိုးရွာသေးချင်လားပေါ့ရွာသေးချင်တာမိုးမိုးရွာရင်ဘယ်သူမှလွမ်းမလဲပေါ့လွမ်းနေရမေးပဲရှိဟိုလေအမိုက်ဒီနေ့မိုးမရွာဘူးဆိုတော့မိုးများရွာချင်လားပေါ့ရန်ကုန်မှာလုံးဝမရွာသေးဘူးလေရန်ကုန်မှာရွာသေးချင်တော့တိုင်းအမိုက်မိုးလည်းရွာရင်ဘယ်သူမှလွမ်းမလဲလို့လွမ်းနေရမျိုးမျိုးသားတိုက်ဝကြပါဒီနေ့မိုးမရွာလေမိုးများရွာရင်ဘယ်သူလွမ်းမလို့ဘယ်လိုလွမ်းမလဲဆိုတော့လွမ်းစရာမရှိတော့ဘယ်လိုလွမ်းမှာဟိုရန်ကုန်မှာလည်းလေမိုးလုံးဝမရွာသေးဘူးဆိုတော့လေသိတာဟိုမိုးရွာရင်မိုးရွာတာကိုစောင့်နေလောက်လားမိုးရွာစောင့်မိုးရွာတာကိုစောင့်နေလောက်လားအမစောင့်နေကိုလုံးအကြည့်လို့ရမ်းမိုးလို့စောင့်နေဟိုဒီနေ့မိုးရွာတော့ဘယ်သူလွမ်းလဲဘူးမလွမ်းဒီနေ့ရောအဆင်ပြေလားအလုပ်တွေလောက်ရတာဆိုးပါဘူးမိုးရွာချင်းသေးလားရန်ကုန်မှာမိုးလုံးဝမရွာသေးဘူးဆိုတော့လေရွာပါရွာသေးချင်တာပေါ့နော်အကျန်နေရတဲ့ကြံမိုးလည်းမရွာလိုက်တော့လေဒီဟောက်ရွာသေးချင်တာပေါ့